ပြန်လဲကြိုဆိုပါရစေခေတ္တပြုံမေးအစီအစဉ်ကနေတိုင်းထုတ်လွှင့်တင်ဆက်ပေးနေပါခေတ္တပြုံမေးအစီအစဉ်ရဲ့အခုဆိုရင်တော့နောက်ဆုံး segment ကိုရောက်နေပါပြီပြောပရိသတ်တွေကနေပဲခေတ္တပြုံမေး Facebook page မှာမေးမြန်းထားတဲ့မေးခွန်းတွေကအခုကျွန်တော်ခေတ္တပြုံမေးအစီအစဉ်တင်ဆက်သူ300ရက်လက်ထဲကိုရောက်နေပြီဆိုတော့ဆရာလည်းပြန်လဲဖြေကြားဖို့အတွက်အဆင်သင့်ဖြစ်နေပါပြီဟုတ်ဆရာပထမဆုံးမေးခွန်းလေးကိုရေးစားလိုက်မယ်နော်သူကဗာမေးထားတယ်ဆိုတော့ဇာနေအောင်ဆိုတဲ့အကောင့်ပိုင်ရှင်ရပါဆရာခင်ဗျာအခုခေတ်မှာဆိုလို့ရှိရင်မိမိပဝင်းချင်မှာမြင်ရတဲ့အနေရည်တွေကရဝဝိုင်းလေတလို့တော့မှခန်းစားနေရပါတယ်တဲ့အထူးသဖြင့်မိန်းကလေးတွေမှာပို့ပြီးတော့ရှိတတ်ပါတယ်ပေါ့နော်အဲတရင်တွေဖတ်လိုက်လို့ရှိရင်လည်းစိတ်မြင့်စရာကြီးပဲပေါ့နော်အာခီယိုကစားနီးတက်ထားမယ်ဆိုလို့ရှိရင်ကိုကိုကောက်ွယ်နိုင်လားကိုကိုကောက်ွယ်နိုင်တယ်လို့ယူဆရပါသလားတဲ့ဒါမှမဟုတ်ဒီတိုင်းပဲကျမ်းမာရေးအတွက်ပဲကောက်ွယ်နိုင်တယ်ဆိုလို့ရှိရင်လည်းပေါ့နော်ကိုတယောက်တည်းနဲ့လူပဏယောက်ကိုများခုခံကောက်ွယ်နိုင်မှာတည်းသိကျင်းပါတယ်တဲ့အထူးသဖြင့်ပေါ့နော်ချစ်သူမိန်းကလေးကိုစိုးရိမ်လို့ပါတဲ့သူ့ကိုသင်ခိုင်းမလားလို့ကျွန်တော်လေးတော်လိုက်တာတကယ်ကောင်းတဲ့ idea လေးပဲနော်ဆရာပြေပြေစီကိုချစ်သူအဲ့တော့ဆုံးရကျွန်တော်ဖြေခဲ့တယ်ဘာဆိုတော့မိန်းကလေးမှန်တယ်ဆိုတော့တွားရတော့အခုကဖုန်းနဲ့ပေါ်နေပြီနော်ဖုန်းတော့ယူကြည့်သွားတဲ့ကိုနောက်ကိုလိုက်ရလူကမတင်ကန်တော့ဆက်ပြီးဆုပ်ရက်ထားပါ။အဲ့ဒါကျွန်တော်ကမဆိုင်ဆိုပို့ထားပါ။တော်မဆိုင်ပို့ပြီးပြီးရင်ကျွန်တော်တို့ဒီတက်ခက်ရကြောမယ်ဆိုကိုတက်ခက်လာနေနေနေရဆိုရင်ကိုကဟိုလူလူကမိဝိုက်လမ်းစုံတော့နေရလို့သူ့ကိုဖျားခေါ်လာ။အဲ့ကြောင့်သူတို့တနေရာဖုံးဆက်ပေါ့နော်ကြက်လိုက်။အဲ့ဒီကိုနဲ့နှစ်ယောက်တည်းတွေ့ရနေရမှာသူအခက်လို့ပုံမစင်သားနဲ့မင်းတို့အနေရရှိတယ်။အဲ့ဒါကျွန်တော်ပြောလို့ပေါ့လေဟိုဆုံးကကျွန်တော်ပြသွားတာမျိုးလေးလာကန်လက်ခါရတိုက်ရကိုထွက်ပြေးရမှာပဲ။အဲ့သူလဲတဲ့ချိန်မှာကိုထွက်ပြေးရမှာဒါမှမဟုတ်ဖုံးဆက်ရမယ်ပေါ့နော်။အဲ့ဒါလေးအရေးကြီးတယ်။ဟုတ်။နောက်တစ်ခုကဘယ်နှစ်ယောက်တည်းခက်ခဲ့လဲဆိုတော့ထွေးလေးမမှုတည်တယ်ညီမ။ဟုတ်ကဲ့။ခရာပြေးပြီးဂျူရိုပြေးပြေးတက်ကွက်တို့ကစားတဲ့လူကလူပေါ်ပဲမှုတည်တယ်မှာ။လူကဆိုအလျက်လေးတော့တက်ခက်တဲ့လူကအဲ့လူတွေကိုအားလုံးကိုတက်ခက်နိုင်တာပဲ။ဟိုဘယ်လိုခေါ်တော့ကပတ်ကြီးတွေရပြီးတော့ထွေးလေးလည်းမလုပ်ဘူးဘာမှမလုပ်ပွဲနဲ့လေ။အော်ဘက်ကြီးဆွဲပြီးတော့ကလည်းအဲအချင်းနေလေအလကားပဲတက်ကွက်တို့လည်းရတယ်အလကားအကီတို့လည်းအလကားပဲဟိုနာမည်ရေးရပဲရှိတယ်သိရမလားထင်းနေမရှိမရဘာမှရင်ချမရှိဘူးထွင်းနေရတယ်ပဲဟုတ်ကဲ့ပါဆရာစစချင်းလေးလာရင်တော့ကိုကို sex defend ပေါ့နော်အဲ့ထပ်ပို့ပြီးတော့တိုးပြီးလေးလာမယ်ဆိုတော့ပညာရကမဆုံးနိုင်မဆုံးနိုင်ဘူးကျွန်တော်လည်းပြည့်မဆုံးသေးဘူးဟုတ်ကဲ့ဆရာဟွာနာပဲဟုတ်ဒါဆိုခုနကမေးထားတဲ့အကောင့်ပိုင်ရှင်ကိုပေါ့နော်ဒါတင်ထားလို့ရှိရင်တော့ကောင်းပါတယ်ခုနကပြောသလိုပဲဆရာပြောသလိုပဲဘယ်နှစ်ယောက်တောင်မှတိုက်ခိုက်လို့ရလဲဆိုတော့ကိုတင်ထားလို့ရှိရင်တင်ထားသလောက်အများကြီးကိုခုခံကောက်ွယ်လို့ရပါတယ်ဆိုတာလေးပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါနောက်ထပ်တစ်ယောက်က Mary Crystal ဆိုတဲ့အကောင့်ကိုမေးထားတာပါ။အဲခေတ်သစ်ပြုံမင်းရောမမများနဲ့ဆရာမင်္ဂလာပါတဲ့။ညီမကတင်တန်းနေပါတက်ဖို့အချိန်လည်းမရှိဘူးတဲ့။အဲ့တော့ကိုယ့်ကိုဘလို့တိုက်ခွက်နဲ့ကာကွယ်နိုင်မလဲတဲ့။အဲ့လိုရန်သူမှလက်နက်ပါနိုင်ပါလာမယ်ဆိုလို့ရှိရင်ပေါ့နော်ကိုယ့်ကိုမထိခတ်အောင်ဘလို့လုပ်ရမလဲဆိုတော့မေးထားတာပါရှင်။ဟုတ်။အဲ့တော့နံပါတ်၁ကလေကျိုးရကာကွယ်တာပေါ့နော်။လက်နက်ပါတဲ့လူနံပါတ်ပါလို့ဆိုတော့အာဟီရိုတင်တဲ့လူပဲဖြစ်ဖြစ်အေးဘေးမမဆက်တင်တဲ့လူဖြစ်ဖြစ်သူကကြည့်ရတယ်တဲ့။မြေလုံးကြည့်ရဒီတူကရန်သူလားမေးစီလားဆိုဖွဲ့စားပြတ်တယ်ဟုတ်ပါတယ်အဲလက်နဲ့ပါမဲ့လူကဘလို့ပါလဲဆိုတော့ तू ကလက်နဲ့ပါလာတဲ့အနေထားတိတာလွယ်လေးလွယ်လာလားလို့တော့တော့ဆုံးကကျွန်တော်ပြောလို့ကလက်ပတ်ပြီးရောခါလဲခုနကတ်လာလက်တော့ပြေးကတ်လာဆိုသူလက်မှာတစ်ခုပါလာတစ်ခုပါလို့ပါလာပြီး तू ကမြိုးသွားတော့ဟိုတော့ तू ကလူရဲ့စိတ်ကမျက်လုံးကပေါ်တယ်မျက်လုံးကကြည့်ကြနဲ့အာဒီဘေးကငါ့ကိုရိုးကြည့်ရလားတမန်ကြည့်ရလားအဲအဲ့ဒီဟာအရေးကြီးတယ်သူများတက်ခိုက်တော့တက်ခိုက်မယ်ဆိုတော့လေဘာပဲအနေနဲ့အများတော့ကိုထိခိုက်သွားနိုင်တယ်ဆရာအဲ့လိုတူတော့မဆောင်နေခြင်းဟုတ်ကဲ့ဟုတ်ပဆောင်မနဲ့ကျိုရီကာဝဲတာပုံကောင်းတယ်ဒီကောဒီအားဆောင်တယ်ဆိုရင်အာငါဘာဖြစ်လို့သူချမတော်မဲ့ဆိုင်ဒီနောက်တလဲကိုထွက်သွားလာဆောင်သွားတယ်အဲ့ပို့ပြီးတော့ကျွန်တော်ဖြစ်စ်ခြင်းပါတယ်ဟုတ်ကဲ့ပါဆရာဒီမှာတစ်ချက်ရှောင်းလိုက်ပေါ့လေရှောင်းလို့မရဘူးရရင်တော့တက်ခိုက်ရတော့ပါတက်ခိုက်ရတော့ဟုတ်ကဲ့ဆရာနောက်တစ်ယောက်ကမေးထားတာကဇင်မင်းချိန်ဆိုတဲ့အကောင်ပါเนาะဖြစ်စ်ပြုံမင်းကမမများနဲ့ဆရာမင်္ဂလာပါတဲ့အဲ Facebook အပ်ပေးပါတယ်ဩ Facebook အပ်ပေးပါတယ်အကုန်လုံးပေါ့နော်ဒါပြအာခီတို့အားစားနည်းလေးကတဲ့အစာရင်ယောဂနဲ့ခါးနာယောဂရှိတဲ့သူတွေကတဲ့အာခီတို့အားစားလုပ်လို့ရလားဆိုတာသိချင်ပါတယ်ဆရာခါးနာအခုခါးနာယောဂကိုက်ပေါက်တဲ့သူကိုတွေ့ပါလို့ခါးနာခါးနာလို့အမျိုးမျိုးရှိတယ်တချို့တွေကြတော့ဒီကားမောင်းလို့ခါးနာတာလို့ဟိုအကြာကြီးထိုင်လို့ခါးနာတာလို့အဲ့ဒါဆိုရင်တော့ပြက်တာမရှိဘူးဒါမှမဟုတ်ငယ်ရွယ်ကခြေလုံးခက်လို့ပြုတ်ကြတာပေါ့နော်ခေါလုံးကန်လို့ပြုတ်ကြတာဆိုရင်တော့ဒါနည်းနည်းလေးပြဿနာရှိတယ်ဒါကဘာဆိုတော့အယိုးတို့ဘာမှမထိခိုက်ကစားလို့ရအကျော်တိကျရတဲ့အနေနဲ့ရှိရအကျော်ညက်သွားတာဆိုတော့ဒီကစားနဲ့ဒီကပြန်ထွက်သွားတယ်။ဘာသောခါးထဲမှာနှက်ပြအများကြီးရှိရအဲ့နှက်ကြောလေးတစ်ကြောညက်ထားတယ်သူကမင်းရဟုတ်တယ်ဟုတ်တယ်မင်းရအများကြီးဒီလေ့ကျင့်ခန်းပုံမှန်လုပ်ခြင်းအပြင်ဒီသေးသွားတွေမှန်လာတာရဲ့နှက်ကြောတွေပြန်ကောင်းလာတယ်ဒီအောင်ကြောတွေရဲ့မှာဒီတွေးခဲလာရဲ့မရှိတော့ဘူးဒီတက်ခင်းမရှိဘူးတို့တည်းမူလဲလာမရှိဘူးတို့တည်းလမ်းမောက်မှာပြုတ်ကျသွားလာမရှိဘူးဒါတော့သိကြတယ်ဟုတ်ကဲ့အစာရင်ညောင်းကြအဲ့လိုဒီဓာတ်ရိုက်မပတ်သက်ဘူးထင်တယ်အစာရင်ရောအစာရင်ရောပါရှိတဲ့လူကတော့ပြတ်တာမရှိဘူးဒီကတော့ဘယ်လိုခေါမလဲဆိုတော့လေသူအစာချေထုတ်တာပို့တာလေကြောက်သားလေးချိန်ကလောက်တာပေါ့နော်ဒီရက်အထက်မှာကိုအစာပြည့်ဝလေးစိုက်လို့လို့ရတာအော်သူအစာနည်းနည်းစားပြီးအဲ့လေးချိန်ကလောက်လို့ရတာရတယ်အစာကျွန်တော်တို့ဆိုရင်ဟိုဒီထမင်းဖုတ်တဲ့အစာစားပေါ့နော်ဒါကတော့ကတ်တော့မစားနိုင်ပေါ့ဟုတ်ကဲ့ပါမုံတို့ဟာမျိုးတို့ခေါဆလို့ဟာမျိုးပြတာမျိုးထမင်းစားပြီးတော့ကတ်လို့လဲဆိုတော့ဘာပြတာတက်တယ်ဆိုတော့ကျွန်တော်တို့ဒီအရာလေးချိန်ကအရာလို့တာခါကြတော့
Paito menau, kuda tu yang mana ada. Oh, dah. Dah, angkir rumah mahu apa? Tapi yang ini sambil beram semua. Okay, okay. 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 Okay, จำมาอีเนี่ยปัตตาบีไม่รู้กางชูดีใช่ไหมว่าจำมาอีเนี่ยปัตตาบีไม่รู้กางชูดีใช่ไหมว่าอากิโร่ก็ใช้ดูดีอ่ะแต่เราดีปกมาทรีเนี่ยว่าเนาะส่วนเราจะเอ็ดชูแล้วไปเนาะส่วนเดินลูกยาเลยเอ็ดชูก็เอ็ดนี่สวยอ่ะเนี่ยเราดีไทยทุ่งละไปไม่ใช่ทุ่งละไปแต่ว่าเราดีคาดีคาดว่าดีส่วนแบบนี้คือสิว่าไม่เอาเท่านั้นไม่เอาเท่านั้นเพราะว่าจำเราดีเจ้าเกิดเท่ามาเนี่ยไทยน่ารู้ดีเจ้าเกิดพิจารณารู้เนี่ยอุดรเท่
ตัวเนี่ยเนาะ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 เ
No, the video of the watch, you know, you know, the YouTube, token, or the token. Pro, to Palazzo, the Chota or Marseille, see one, but the Kanaka, token, you read up, you know, you know, you know, token or Kanyaman, you know, the Kanaka, a poor associate, some of our female. ပြီးရင်တော့ဒီဥဒီဥကြီးတယ်ပြီးဥကြရောက်လာတယ်အားသမားတွေစုဖြစ်ကြတယ်ဟုတ်ပါဆရာအောင်ဒီဥရဲ့ထိုးခံမှုတော့သိမလို့ဘာကြွတာလဲထိုးခံတာနော်ဟုတ်ဆရာပထင်းနဲ့တော့ကြွတာလေးပေါ့နော်အားမရရှိတာပေါ့နော်ဟုတ်ကဲ့ဒီမှာဆရာအားပြတာမရှိဘူးဟုတ်ကဲ့ဆရာအားရှင်းတောင်းလေးအောင်ရှိဘူးနော်ဟုတ်ကဲ့ဒီဆိုစနစ်ကြော်ပြီအားဟုတ်ပါဆရာဒီတော့နောက်ထပ်တစ်ခုမိထားတာကမောင်စကိုင်းဆ
ye lu ye lu chi ne po le mu di ye tu sai ne tu khan na ko ne wo chu wa lu chi ne ba ba ma wo phla ma chi u okay chu cho chu wa lu chi ne ha heavy so wa lu chi ne a cho la a che ya di ye tu ye body lu sha mu tu ye sai wa taw mo ba kwe de nu ma okay de pya ya ba ma lu 3 la law pau phan bo no 3 la law pau phan ti ba me naw da 3 la so yin tu wa to to le na le ba ma na le ba no 3 la law lo chu no a che yin thar de okay de dai wo main kli a twa ka lo di wo ta la twin wo tat khat da ba tin me so no di twa lwe tin lo ya no okay ba sia ဒါဆိုရင်နောက်တစ်ယောက်မေးထားတာကဖြိုးသူဖြိုးသူရကျော်ဆိုတဲ့အကောင်ပါဆရာနဲ့မမများမင်္ဂလာပါတဲ့အာခီတိုအားကစားကစားရင်တဲ့ဘလို့ကျမ်းမာရေးကောင်းတယ်လေသိချင်ပါတယ်တဲ့ဒါခုနဆရာပြောခဲ့တဲ့အတိုင်းပဲကျမ်းမာရေးတွေ့လည်းပတ်ဖို့ကောင်းနေနော်နောက်ပြီးတော့နောက်တစ်ခုကနှလုံးရောဟာဟုတ်နောက်တစ်ခုကကျတော့ဘိုက်ပူလာနေပြီးတော့ဘိုက်ချက်သွားလာဆိုတာသိချင်ပါတယ်ဖြေကြားပေးပါနော်တဲ့ကျော်မစားပါလိုက်ပါနေကျော်မစားပါဘူးကွယ်ကျော်လည်းမကျော်ပါဘူးစောင့်ကြည့်နေပါပါတဲ့နောက်ပြီးမမအလုံးပျော်ရွှင်တဲ့ဘဝကိုပန်းဆိုင်နေပါစေလို့ဆုတောင်းပေးလိုက်ပါတယ်ဖြစ်ချပေးပါလို့ဆရာကိုပြောပေးပါတယ်ဆရာကျော်မစားပါဘူးတကယ်လည်းဘိုင်းမပူချင်တော့ကျွန်တော်ဆရာအင်နာရိုက်ဆန်စီအိတ်တန်ပြန်လက်ခံမှာမှားတယ်ဘမကြီးမှာစီပက်ပက်အစားလိုက်ရှိရဲမစားပါစီနဲ့ပက်တာမစားနဲ့အိတ်တခွေးလိုပေါ်ဆိုညှက်လိုက်ရေတွေထွက်လာတယ်မစားတော့နဲ့အိတ်တစီနဲ့ပက်တာမစားနဲ့哦我我我我打我說啥你要不要說啥沒阿弟那沒要啥吧畢竟北里一卡吧就說我就掉到了卡我丟沒有拖進到我怎麼了我50一吧哦拖到沒叫我所以就阿媽看來了就我哎哎給掃我掉到沒沒拖到沒叫了吧龍外叫我了沒好好好你看你掉到啥啥的你掉過我就說拖到所以殺也要比你掉過殺殺聽到所以你他殺စားရင်ပရိုဖိလတော့စားလိုက်ရင်စားရတယ်အကြရဲ့အတိအကျစားပြီးလိုက်ပါဟုတ်ကဲ့စားအကြရဲ့မစားတော့အနေနဲ့အများလှုံရှားနေလို့သူကအစီတက်ဖို့ခင်းဟုတ်တယ်အကြရဲ့ခေါင်းဝါလိမ့်မယ်သူလို့ချင်သူဖြစ်ချင်တာဖြစ်သွားတလပဲချင်ပြီဟုတ်ကဲ့ဒါမဲ့ကျွန်တော်ပြောတဲ့ဖယ်ရီကိုမနေ့တိုင်းကို50ရာ50ရာ50 50 50ဟုတ်ကဲ့50ရာဒီတော့ထပ်ပြီးတော့မေးချင်တာကမင်းထက်ဆိုတဲ့အကောင့်ပေါ့နော်သူ့အပြင်တော်တော်များများလည်းမေးထားရှိပါတယ်ဒါကတော့ဆရာရဲ့သင်တန်းနေရာလေးရဲ့အဲ့လိုမျိုးလေးဟိုဆက်သွယ်ရမယ့်ဖုန်းနံပါတ်လေးရဲ့တော်တော်များများမေးထားပါတယ်ဟိုတက်ချင်လို့ပေါ့နော်စိတ်ဝင်စားမင်းကြီးရောယောက်ျားလေးရောပါဆရာဟုတ်သင်တန်းဟာဒီအလုံးနဲ့အဲဒီမှာကြောလာမှာကျွန်တော်ဒီသင်တန်းနေရာရှိတယ်နော်တနင်္ဂနွေဒီကြီးနေရအလိုလိုမျိုးကြောင်းလာမှာရှိရောတနင်္ဂနွေချိန်မှာကျွန်တော်ကကြောင်းဖွင့်တယ်တမိတို့ပြေးထားတယ်အော်ဟုတ်ကဲ့အချိန်မှာဖွင့်တယ်ဟုတ်ပါတနင်္ဂနွေကိုပြေးထားတာလည်းကျွန်တော်တို့ဒီဂျပန်မှာချစ်ချီရာအဲအင်တာနက်ဟိုတယ်တထေးရာနေပြီးတော့ကျွန်တော်တို့ဖွင့်တယ်ရောက်ပြီးပြေးထားတာအော်အဲ့တော့နေရာသူတို့နေရာလေးပြေးထားအတွက်အနေအားချင်းတဲ့အတွက်
ဟိုအများကြီးတော့လက်ခံလို့မရဘူးဒါပြီးစုံစမ်းလို့ရတယ်ဖုန်းနံပါတ်တော့09956629ဟုတ်ကဲ့ကျောင်းလောက်ကပြင်လဲတက်တာလေတက်တာလေဆိုပေမဲ့အဲ့နေရာလမ်းလျှောက်ပြီးတော့လာတာဟိုမလွယ်ဘူးကားနဲ့ပဲလာလို့ရတယ်ဆိုတော့ဒီဘက်ကဒီတွတ်တော်ပဲရောက်နေတော့ဟုတ်ကဲ့ရောက်တော့နောက်ပိုင်းမင်းကကျွန်တော်တို့ Saturday Sunday မှာမင်းကလေးအတွက်ပေါ့နော်အဲ့ဖုန်းဖို့ရှိတယ်အခုတော့ကျွန်တော်မရှိဘူးတနာကြီးပေါ့နော်အဲ့တင်းနှစ်လောက်ပဲဈေးလေးနဲ့အဲ့လိုဖုန်းဖို့ကျွန်တော်တို့စဉ်းစားထားကိုကိုကာကွယ်ဖို့ကျွန်တော်တို့ဟုတ်ကဲ့ Japan Japan တက်ဖို့လို့ကျွန်တော်ကြိုးစားပေးတော့ဟုတ်ကဲ့ပါဆရာနောက်ထပ်မိခွန်ကကြာဆရာဒီမိုးဆက်အောင်ဆိုတဲ့အကောင့်ပိုင်းရှင်အဲ့ဒီကစားနီကိုသူကစိတ်ဝင်စားပါတယ်ဒီအာခီကိုကစားနီကိုပေါ့နော်ဒါပေမဲ့ကျွန်တော်ရဲ့အယိုးစစ်ဖွဲ့စည်းပုံကသေးကွေးတဲ့အတွက်ပေါ့နော်ကျမရဲ့အတွက်ကောကျမတန်ဆွမ်းမှုအတွက်ကောနီလန်ပေးစီချင်ပါတယ်တဲ့အိမ်မှာနေချင်နိုင်မယ်နီလန်လေးရှိရဆိုလို့ရှိရင်လေဆရာနီနဲ့ဒီကနေပြီးရရပေးပါတဲ့ကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာတဲ့ဟောဒီနေ့မဝေးတို့တင်ပေးတဲ့တိုင်းအတိုင်းကို6လောက်ရွှေ့ရပဲအဲလက်ဒီအဲ့လိုပေါ့လက်ဒီလက်ဒီကခန္ဓာကိုယ်လက်ကိုဒီကြောလျှော့ပေးရမယ်ကြောလျှော့တာပေါ့ညီမခန္ဓာရဲ့ရှေ့အောင်ချိုးတာချိုးတာလားချိုးတာအတိအကျပေါ့ဒီအတိတွေပေါ့ဟာတော့ကိုချစ်တယ်ဟောဖွင့်တော့တိုက်ထိုးရမယ်ဒီတိုက်ထိုးတာပေါ့ဖြစ်နိုင်ပေါ့နော်လက်ဒီဆောက်ပြီးကြောကြားလေးဆိုရင်လက်ဒီထောက်ပြီးတော့လက်ဒီနှစ်ခုပဲထိရမယ်တော့ဆက်ပြီးတော့50လောက်ပေါ့ထိုးပေါ့ဂျန်နာမလို့ရုပ်ဆရာနော်50လောက်ထိုးရည်ဆိုတော့မှဆက်ဖြင့်10ကပေါ့10ကထိုးတော့ထိုးနေအဲ15ကဟုတ်တရက်လာရဲ10ကတရက်လာရဲ10ကတော့နောက်တဲ့တစ်နှစ်10ကဆိုပေါ့တရက်လာရဲ10ကနောက်တဲ့15ကတိုးလာပါတော့နော်လုံနိုင်ခန္ဓာရင်ရှိတဲ့ပုံမူတီဗီတိုးတိုးလာတယ်အဲ့ဒီကလုံနိုင်သွားတဲ့အချိန်မှာသူကသူနားလဲသွားလိမ့်မယ်သူခန္ဓာကိုယ်ကဘလို့တက်ခိုက်သေးတယ်သူ့ body ဘလို့တက်လာတယ်ဆိုတော့မိမိကိုယ်မိနားလဲသွားတယ်ဟုတ်ကဲ့ဆရာဟုတ်ဟုတ်ဆရာကဟိုခေတ္တပြင်ပေးစီစီမှာခဏခဏ training လာပြနေတဲ့ခါမှာသူတို့တောင်းရလဲနည်းအဆင်ပြေလာအဆင်ပြေလာအတိုးတက်လာတယ်ဟုတ်ကဲ့ဆရာထားတယ်သူတို့တောင်းရကိုပြီးသွားရင်ဒီလိုခီးမျိုးနဲ့လေဟုတ်ဟုတ်အဲ့ဒီမှာပဲပေါ့နော်7 minutes 15 minutes တင်ပေးဖို့ရှိရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆရာပြောတာကျောင်းလာတင်တော့ညီမရောက်လာမှာပေါ့ဟုတ်ကဲ့ဆရာပြောနေခဲ့တဲ့ပြင်မနာမကက်ရဲတော့ဦးလေးအခီလိုကြီးကစားထားဟုတ်တယ်ဝီတော်တန်လာတယ်ချစ်အားဘယ်စကဲဟိုကျွန်တော်တို့ဒီဂျပန်ဖိုက်တာနဲ့တူလာတယ်အားဆရာအကြောင်းပါဆိုဆမ်ရိုင်းပါဟုတ်ကဲ့ပါရဒီနေ့အစီအစဉ်မှာအခုလိုမျိုးဒါဖြည့်ချပေးရဲအခုလိုမျိုးပေါ့နော်တေးပြပေးသွားတဲ့ဆရာလည်းကျေးဇူးတူပဲတင်ပါတယ်ဆရာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာဒါတော့တမီးတော့ကလည်းပေါ့ပြရတယ်ဘမပြမင်းကလေးတွေအများကြီးတွေ့ရတာပေါ့အရင်ကျေးဇူးတင်ပါအဲ့ဒါလေးကိုကျွန်တော်ပြခွင့်ရတယ်အကျောင်းအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအပြည့်ပြည့်တဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရနောက်ထပ်ကျေးဇူးတင်ရမှာတော့ဒီနေ့ခေတ္တပြုံမီအစီအစဉ်မှာအစီအစဉ်တင်ဆက်သူ300ရဲ့ဝတ်စားပိုင်းနဲ့ပတ်သက်ပြီးကုညီပံမပေးထားတဲ့အဲမဟာပန္နုလပန်းချန်လန်းနောက်ပြီးဘာလန်အတွင်းအပေါ်ဘလောက်မှာရှိရပေါ့နော် Winner Sport အားကစားပဒေသာကိုလည်းကျေးဇူးထူးပဲတင်ပါတယ်နောက်ခါဆိုရင်လည်းဒီအခီတိုပညာနဲ့ပတ်သက်ပြီးတင်ကြားတဲ့အခါမှာဒီဆရာပြောတဲ့ဒီအခီတိုအင်ဂျီပေါ့နော်အဲဒီနောက်ပိုင်းရောင်းနေရတာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အဲ့ဒီမှာအားပေးတယ်။အဲဒီဝတ်စုံနဲ့ပြိတ္တတွေတရားကို demonstration စီစဉ်ထားပါအောင်မယ်နော်။ဟုတ်ကဲ့ပါကြီးချူအားပေးနေပြိတ္တတွေအားလုံးလည်းကျေးဇူးတင်ပါတယ်။ဒီတော့ပြိတ္တတွေအနေနဲ့ခေတ္တပြုံမီအစီအစဉ်ကနေတင်ဆက်ပေးလိုက်တဲ့အကြောင်းအရာတွေကိုပြန်လည်ပြီးလေ့လာခြင်းလည်းဆိုရင်တော့ Facebook link လေးရှိပါတယ်။ www.facebook.com/womantowoman.mrtv4 ပဲရှိပါတယ်။ဒီတော့ဝင်ရောက်ပြီးတော့ပြိတ္တတွေနဲ့ဝင်ရောက်ကြည့်ရှုပြီးတော့အကယ်ဖြစ် Facebook မှာတိုက်ရိုက်ရှာခြင်းလည်းဆိုရင်တော့ search box ထဲမှာခေတ္တပြုံမီဆိုပြီးမြန်မာဖောင်နဲ့ရိုက်ထည့်ပြီးတော့ရှာလို့ရပါတယ်။ပြီးတော့ page လေးကိုလည်း like လုပ်ပေးထားပါနော်။ပြိတ္တတွေအားလုံးကျေးဇူးတင်ပါတယ်။မနေ့ကဆိုရင်တော့ပြိတ္တတွေအားလုံးအတွက်တင်ဆက်ပေးမယ့်အကြောင်းအရာလေးရှိပါသေးတယ်ဒီတော့အမနက်ဖန်ဆိုရင်တော့အလှပရေးရတယ်ပတ်သက်ပြီးတင်ဆက်ပေးသွားမှာပါရှင့်ဒီကနေ့အစီအစဉ်ကတော့ဒီမှာပဲညနာဝင်ပြပါရှင့်ဘိုင်ဘိုင်